မကွေးတိုင်းဒေသကြီးမှာပြည်ပကပြောင်းဝင်လာတဲ့ facility quality ပြုလုပ်ထားသူတွေကိုဧပလာစတျာရနေ့ကစတင်ပြီးဓာတ်ခွဲနမူနာပိုးပုပ်စစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူကပြောပါရယ်။မကွေးနယ်မောက်မြို့နယ်တွေမှာရှိတဲ့ပြည်တော်ပြန်60လောက်ရဲ့လေချောင်းတုတ်ပတ်နဲ့နှာခေါင်းတုတ်ပတ်တွေကိုဧပလာစတျာရနေ့မှာဓာတ်ခွဲနမူနာပေးပို့ထားပြီးပြည်တော်ပြန်တွေမှာရောဂါလက္ခဏာမပြပေမဲ့ရောဂါပိုးရှိမှရှိသိရှိနိုင်အောင်ပြုရည်ပြီးစစ်ဆေးမှုတွေပြုလုပ်နေတယ်လို့မကွေးတိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနကလက်ထောက်ညွှန်ကြားရေးမှူးကပြောပါရယ်။ ပြေတော့ပြန်တွေကိုနေ့စဉ်900ခိုင်နှုန်းကနေ100ခိုင်နှုန်းအထိတစ်မြို့နယ်ကို20ခန့်ဓာတ်ခွဲနမူနာတွေဇက်တိုက်ပြဖို့စစ်ဆေးပြီးမှာလို့လဲဆိုပါတယ်တိုင်းငံလုံးအနေနဲ့ပြိပားကနေပြန်လဲဝင်ရောက်လာသူ8,400ချုံရှိနေပြီးမကွေးတိုင်းအတွင်းကိုပြန်လဲဝင်ရောက်လာတဲ့လူဦးရေ1,400ခန့်ကို facility quarantine ပြုလုပ်ထားတယ်လို့သိရပါတယ်ခင်ဗျာ